family cost de ajang phit par de hobi bi ai ta ma ma si family cost ajang go a che twin le shin pya ba me ai ma le da le ma shin sat ma twa kin ma pi ka de ta khaw ga bo no 8 cost progression so pi yo ma jama video le lout thar de bo no ai video de ma so yin ta chu de ga ma shin mu bo no di ma shin mu di 8 cost progression ne si family cost so de ajang na khu go tu lo ma shin mu bo no เออไอ้มาเลยตะตะคู่ตีเสียจนน่ะกะดีซีแฟมิลี่คอร์สหลุပြောล่ะยินตัวไอ้แท้มาตัวเนี่ยตัดสั่งอ่ะคอร์สคนละคู่ရှိတယ်เนาะဒီအဲ့မှာမှာအိတ်ကောပရိုဂရက်ရှင်ဆိုတာဘာလဲဆိုတော့သူကဒီซีแฟมิลี่คอร์สထဲမှာပါတဲ့ဒီပေါ့เนาะคอร์สခုနှစ်ခုတည်းကချက်ခုကိုတုံးပြီးတော့အိတ်ကောပရိုဂရက်ရှင်ဆိုတဲ့ပုံစံဖြစ်ပါတယ်ပေါ့เนาะပုံစံနဲ့တီးတဲ့အချင်းတွေအကြောင်းကိုပြောတာဖြစ်ပါတယ် အဲ့ကောပရိုဂရက်ရှင်လို့ပြောပေမဲ့လေအဲ့မှာတကယ်တမ်းပါတာကချက်ခုပဲရှိတာเนาะကော့ချက်ခုပဲရှိတာစီနဲ့ဂျီကပြန်ထက်နေတယ်လေเนาะအဲ့တော့ကော့ချက်ခုကဒါပေမဲ့အဲ့ဒီဟိုပေါ့เนาะသူ့ရဲ့ pattern ကဒီ pattern ကဒီ8 cost progression နဲ့တီးသွားတဲ့တီးထားတဲ့အချင်းတွေဆိုလည်းရှိတယ်အဲ့လို့ဆိုရင်လေဒါစီဖမ်လီကော့ပဲလို့ပြောလို့မရဘူးသူဟုတ်တယ်စီဖမ်လီကော့အောက်မှာရှိတဲ့ เนาะဒီကော့သုံးခုစီဂျီအက်ဂျီပေါ့เนาะအဲ့ဆိုရင်ကော့သုံးခုပဲပါတာလေเนาะဒါပေမဲ့သူကဒီစီဂျီအက်ဂျီဆိုတဲ့ပက်တန်ကိုတစ်ချင်းတစ်ပုတ်လုံးမှာသုံးထားတယ်အဲ့ဒါဆိုသူ့ကိုဖောကော့ပရိုဂရက်ရှင်လို့ပြောတယ်အဲ့ဒါကြောင့်မလို့ဒီအိတ်ကော့ပရိုဂရက်ရှင်လို့ဒီဖောကော့ပရိုဂရက်ရှင်လို့ဆိုတာเนาะဝန်အော့ဖ်ဒါ ဟုတ်ပြီဒါဆိုရင်ဒီစီဖမ်လီကော့စတိုတာကီးစီကိုကီးစီနဲ့ဆိုဖို့ကိုင်နဲ့ကော့တေကိုပြောတာပါเนาะဟုတ်ပြီဒါဆိုရင်ဒီဘောနော်ဥအဲကျွန်မဒီဘေးမှာဟိုဟာလေးပီယိုနိုပုံလေးပေးမယ်ဗောနော်ဒီပီယိုနိုကီးဘုတ်ကဟိုဟာလေးเนาะခလုတ်လေးတွေနဲ့เนาะအတူတူပါပဲเนาะဒီကဂစ်တာနော့စ်တွေနဲ့တူပါတယ်သူကအဲ့မှာဆိုရင်ပို့ပြီးတော့ရှင်းသွားမယ်ဗောနော်ကြည့်ရအောင် အရင်ဆုံးဒီကီးတွေအကြောင်းကိုကြည့်ရအောင်เนาะဒီစီကီးဒီကီးပေါ့เนาะဒါတွေကဘာတွေလဲပေါ့เนาะကြည့်ရအောင်အဲ့ဒါဆိုရင်ဒီပီယိုနိုဗာရှင်မှာတွေ့တယ်เนาะပုံလေးမှာလေเนาะသူကဘာလဲဆိုတော့အဲ C D E F G A B ဆိုပြီးတော့တွေ့တယ်เนาะအဲ့ဒါတွေကကီးတွေเนาะ C ကီး D ကီး E ကီး F ကီး G ကီး A ကီး B ကီးเนาะအဲ့လိုမျိုးဟုတ်ပြီအဲ့ဆိုရင်စုစုပေါင်းတာခုနှစ်ခုရှိတယ် เนาะเออไอ้တော့ซีแฟมิลี่คอร์สดีแฟมิลี่คอร์สอะไรရှိရเนาะအဲ့ဒါတက်ဆိုင်ရသူတဲ့သူ့အောက်မှာဒီကော့လေးတွေလည်းပါမယ်ပေါ့เนาะခုနှစ်ခုစီဟုတ်ပြီအဲ့ဒါ 80မတွားခင်မှာအဲ့မှာလေးCDEFGAB ဆိုပြီးတော့အပေါ်ပြီးတော့အဲ့ဒါလေးရဲ့ဟိုဟာလေးအပေါ်မှာအမဲတုံးလေးတွေရှိအလေးเนาะအဲ့ဒါကိုတစ်ချက်ကြည့်ပါအဲ့မှာဆိုရင်ဒီ C နဲ့ D ဂျာမှာဆိုရင်အမဲတုံးလေးတော်တော်ရှိရဟုတ်တယ်เนาะအဲ့ဒါလေးဆိုရင်ကြည့်လိုက်ပါအဲအဲ့ဒါလေးကလည်းနောက်ထပ် key တစ်ခုဖြစ်တယ်เนาะသူကဘာ key လဲဆိုတော့သူက C ထက်တဝက်မြင့်နေ D ထက်တဝက်နှိမ့်နေเนาะအဲ့တော့သူကဘာလို့ခေါ်မလဲဆိုတော့ C sharp D flat အဲ့နောက်ကအဲ့တော့တစ်ခုလည်းပါ C sharp ဒုမဟုတ် D flat เนาะအဲ့လိုပြောရမယ်เนาะဟုတ်ပြီအဲ့ဒါဆိုရင်နောက်ထပ် key တစ်ခုလာရယ်เนาะ C sharp ဒုမဟုတ် D flat ပြီးရင် C နဲ့ D ဈာမှာပြီးရင် D နဲ့ E ဈာမှာလည်းတစ်ခုရှိသေးတယ်သူက D ထက်တဝက်မြင့်ပြီးတော့ E ထက်တဝက်နှိမ့်နေအဲ့ဆိုတော့ D sharp E flat เนาะဟုတ်ပြီကဲတခါ E နဲ့ F ကြားမှာရော E key နဲ့ F key ကြားမှာကြတော့မရှိဘူးเนาะဟုတ်ပြီတခါ F နဲ့ G နဲ့ကြားမှာလဲ F sharp ဒုမဟုတ် G flat เนาะရှိတယ်တခါ G နဲ့ A ကြားမှာလဲအလားတူပဲ G sharp A flat เนาะတခါ A နဲ့ B ကြားမှာလဲရှိတယ် A sharp ဒုမဟုတ် B flat ဆိုတော့စုစုပေါင်းနောက်ထပ်အပိုး၅ခုရှိတယ် เนาะအဲအဲ့ဒီကီးနောက်ထပ်၅ခုရှိရဲ့ဆိုတော့စုစုပေါင်းဘယ်လောက်ရှိမလဲဆိုတော့ခီး၁၂ခုရှိရဲ့เนาะသူတို့မှလည်းဟိုသူတို့အဲ့ဆိုတော့အဲ့ဒါအကုန်လုံးကသူက family cost တွေရှိမယ်လေပြီးတော့သူ့ရဲ့တက်ဆိုင်ရာကော့အသီးသီး၇ခုစီရှိမယ်ဒီကီး၁၂ ခုအတွက်ဟုတ်ပြီเนาะဟုတ်ပြီအဲ့မှာနောက်ဟိုနော်မှတ်ထားမှာ E နဲ့ F နဲ့ဂျာမာရဲ့ B နဲ့ C ရဲ့ဂျာမာရဲ့ကတဝက်တန်နေမရှိပါဘူး เนาะဒီ version ဒီပီယိုနိုပုံစံလေးပါပေါ့เนาะဒီပုံလေးနဲ့အခုကျွန်မရှင်းပြတာလေးရလေဒီဟိုနောက်ပိုင်းမှာနောက်ကျွန်မလုပ်ပေးမဲ့ဗီဒီယိုဒီမှာလေးအသုံးဝင်လို့ပါเนาะအဲ့ဒါလေးအရင်သိရင်ထပ်ရှင်းပြပါဦးမယ်เนาะဒါလေးအခုသိထားရင်ကောင်းပါတယ်
Okay, that's why see family god a chang wo pyan sat me no. See family god so ra ki si ne so bo kai ne god de. Hobi, see family god ma tu na sai ya god khuna khu shi de, no? A da go ji ya a ta cha. ကျွန်တော်ညာလာမသိဘူးဒီလိုလေးတော့ပို့ကောင်းမယ်နော်ဟုတ်ပြီကဲကြည့်ရအောင်သူရဲ့C#7 chord အောက်မှာရှိရဲ့chord ခုနှစ်ခုပေါ့နော်C D minor E minor F G A minor ဒါနော်ကဲတစ်ခေါက်ပြန်ကြည့်ရအောင် C D minor E minor F G A minor G7 Okay. Oh, gone to you near. Okay. Okay, no. That's why at that level, jump now what she lamb do. No, jump now what she mama. No. Okay, no. Jump now what she mama. No. Okay, no. Jump now what she mama. Di jauh nawa si mama no. Okay, no, dah soye no, no cici aw tu ya tengali, rali, do re mi fa sol la di sol eh, tengah kena tengah no, tu aku tapi bale no, okay cici aw no di depan. Do re mi fa sol la di do no do ma si dia la le di no okay dia ji me no nau ta khao do re mi fa sol la di ခုကလေဒိုရေမီဖာဆိုလာဒီဆိုတော့အတန်း9တန်းကိုထွက်ပါတယ်เนาะကိုစားပြပါတယ်ကဲဟုတ်ပြီဒါဆိုရင်နောက်တစ်ခုဒါC#7 chord တွေကိုသိသွားပြီเนาะဟုတ်ပြီအဲ့မှာလေအဲ့C#7 ဒီအဲဒါဆိုရင်ဒီC#7 chord တွေကိုဘောနော်ဟိုတိတ်ချလေးကျင့်ပေးပါเนาะကျင့်ထားပါအဲ့ဒါတချင်းနေအများကြီးကျွန်မနဲ့အတူလိုက်ပြီးလို့ရတယ်အခုဘောနော်ဒီC#7 chord တွေကိုတိထားပြီးသားဆိုရင်ဆိုရင်လေနောက်ထပ်ဟိုဘောနော်ဟိုဘယ်လိုပြောအတုံးများဆုံးဘောနော်အဲ့ဒီ chord နောက်ထပ်C#7 chord တစ်ခုရှိရယ်သူကတော့G#7 chord เนาะအဲ့ဒီG#7 chord မှာလေကတူနဲ့ဆိုင်ရာခုနှစ် chord ခုနှစ်ခုရှိတယ်ဟုတ်ပြီเนาะအဲ့ဒါတွေကိုတလဲအခုတစ်ခါတည်းပြောင်းသွားလိုက်မယ်เนาะ तुआ बाइले सोरो जी फैमिली कॉस आउ मशी रे कॉस खुना जी ए माइना बी माइना सी डी ई माइना डी सेवन नो हो गई नो के तो सो ये डोरी मी फाने जी आउ नो ဒီဆိုတော့အတန်း9တန်းကိုတော်လဲကိုစားပြုတယ်
ကိုစားပြုပါတယ်ဟုတ်ပြီအဲ့တော့ဒီ G family code ကလေဒီ C family code ကိုကျွမ်းသွားတဲ့သူတွေပါเนาะတည်ထားပြီးသားသူတွေဒီ G family code ကိုတင်တဲ့ခါကျရင်လေ3ခုပဲ code 3ခုပဲထည့်တည်ရတာเนาะအဲ့ဒါကြောင့်မလို့အဲ့3ခုထည့်တည်နိုင်ရင် G family code လေเนาะပိုင်သွားပြီဆိုရင်နောက်ထပ်တစ်ချင်းနေအများကြီးထည့်တည်လို့ရပြန်ပြီလေเนาะအဲ့တော့အဲ့3ခုကဘာလဲဆိုတော့လေဆုံးတာဘာလဲ B minor D နဲ့ D7 เนาะအဲ့3ခုပဲလေเนาะကျန်တာအထက်က C family code ထဲမှာပါထားပြီးတကင်နဲ့လက်ကွက်နဲ့အတူတူပဲလေเนาะဟုတ်ပြီကဲအဲ့တော့ဆိုရင်ဒီနေ့ကတော့အဲရှင်းသွားပြီပေါ့เนาะဒီ family code တွေအကြောင်းကိုအာရှင်းသွားမယ်လို့မျှော်လင့်နေပြီးတော့အဲ့ဒီအပြင်ဒီ C family code တွေနဲ့ G family code တွေအများကြီးကိုသိသွားပြီလို့လည်းအဲဟိုပါเนาะမျှော်လင့်ပါတယ်အဲ့တော့ကျွန်မအဆုံးသက်အနေနဲ့ပေါ့เนาะပြောချင်တာကC family code ဆိုတာက key C နဲ့ဆိုကျင်တဲ့အခါမှာသုံးရမယ့် code တွေပါ G family code ဆိုတာက key G နဲ့ဆိုမဲ့အခါမှာသုံးရမယ့် code တွေပါလို့เนาะကဲဒါလေးပါအဲ့တော့လေနောက်တစ်ခုထပ်ပြောချင်တာကဒီ C family code နဲ့ဒီ G family code တွေကိုเนาะကျွမ်းချင်ပိုင်နိုင်စွာတီးနိုင်မယ်ဆိုရင်ဒီမှာလေဟိုပါလေကပိုเนาะကျွန်မအဲ့ဒါဒီကပိုလေးဒီလိုမျိုးကပိုလေးကိုတီးပြီးတော့အဲ့နော်လာနေပြီပေါ့အေးရရထားလိုက်ပါအဲ့ဒီတော့ဒီ C ဒီ C family cost တွေနဲ့ G family cost တွေကိုပိုင်နိုင်စွာတီးနိုင်ပြီဆိုရင်လေဒီကပိုလေးကိုဒီမှာလေကပိုလေးကိုသုံးပြီးတော့နော်တက်ပြီးတော့တချင်းနေ90ရာခိုင်နှုန်းကိုတီးနိုင်မှာဖြစ်ပါတယ်လို့နော်အဲ့ဒါလေးကိုလည်းပြောပြတာပါဟုတ်ပြီဒီကပိုလေးနဲ့ပတ်သက်ပြီးတော့လေကျွန်မနောက်ထပ်ဗီဒီယိုလေးတစ်ခုလုပ်ပေးပါမယ်နော်ကပိုလေးဟုတ်ပြီနော်ဗီဒီယိုတစ်ခုလုပ်ပေးပါမယ်အဲ့ဒါလို့လည်းမျှော်နေပါလို့နော်ကျေးဇူးတင်ပါတယ်ဟုတ်နော်အားပါကြည့်